တ်တယ်အဲ့ဒါပြပြတဝဲပါတချင်းသားဆိုတာလေတဝဲပါတချင်းသားဆိုရင်ねအာတားကန်းနဲ့ကိုနဲ့ပေါ့နော်ဟဲလို့နံပါတ်မင်းအထီးထုံးမယ်ပေါ့နော်အာပေါ့လို့ရှိရင်လည်းဒါဘူးလို့ရရပေါ့ဆိုပြီးတော့ထိုးတာအမလာဆုံးသွဲကြတာပေါ့ဆိုင်ချင်များတယ်လေအဲ့တော့တောက်ပဲရှိရတယ်ဆိုအဲ့ချိတဲ့အုပ်ကိုယူလိုက်တာအဲ့ပေါက်သွားတယောက်တူထိုးကြတာသူကလေအဲ့ဒီပေါ့လို့ရှိရင်ねမင်းလာချင်းဆောင်ပဲအမေတနာမိုင်ငါတောင်းပဲပေါက်တော့တနာချပါဖြူလိုက်ပါပေါ့ဒါဘာဖြစ်ကိုရီးယားပေါင်းရောညီလူလို့ရှင်နောက်ပွားရပွားရမှာလဲသူ့လိုမျိုးဒီပေါ့မျိုးနဲ့စုံတွေ့ချင်တယ်လေအဲ့တော့ချူတောင်းပါပေါ့လှုပ်ပြီးတော့ဒီပေါက်တယ်ဆိုကြရဒါဘာဖြစ်သူနဲ့ဒါအကြောင်းပါတယ်ပြောရမှာပဲပေါ့နော်အဲ့တော့ဟောဝမ်းသာပါလေဟောထိုးမှာထိုးမှာ तू ကအခုအဆရှိသွားရင်လေငါတောင်းပေါက်ပြီးဆိုတော့ထိုးမှာပါဟောထိုးမှာဟောကန်ဆက်တယ်ဆိုတာဘယ်လိုပြောမလဲအခုဆိုလို့ရှင်လဲဒါတူတူကိုကိုလေအခုချိန်မှာပြစ်တတ်အားပိတ်နေတဲ့အချိန်မှာကြည့်ကြထားလို့ရှိရင်တချို့အရာရှိရလေပိတ်တယောက်ကြားလေးဆိုလို့ရှိရင်လည်းအချက်သူရောက်သွားပြီလို့အမပေးတော့ဘာညာဘာမျိုးစုံရှိရအခုလည်းပြဗေဗေလေးဆောင်းကကြောက်ခဲ့တယ်ကြောက်ခဲ့တဲ့အစားပိတ်တယောက်သွားမလားဆိုတာမျိုးကြောက်ခဲ့တယ်ဒါပေမဲ့ဗေဗေပုံလင်းနေတဲ့ခါပုံလင်းနေတဲ့ခါမှာဒါကိုချစ်တယ်ချစ်တယ်ရိုးသားမှုနဲ့ပိတ်တယ်ကိုပိတ်ဆက်တဲ့ခါကျတော့ပိတ်တယ်တွေအားလုံးကလက်ခံတယ်ပြီးတော့သူကိုရယ်ကလည်းအမြင်ကက်စရာကောင်းတဲ့ကောင်းလေးမဟုတ်ဘူးဘာဖြစ်ဖြစ်အေးတယ်ရိုးတယ်ကိုယ်စကားလည်းတခွန်းမဲ့လိန်မာတဲ့ခါကျတော့ပိတ်တယ်ကလည်းသူ့ကိုချစ်တယ်ဆိုတော့ဒါသူနဲ့ပေါင်းပြီးတော့နှစ်ယောက်ပိတ်တယ်လက်ခံတယ်ဆိုကြတဲ့ကသူကကိုယ့်တဲ့ကောင်းသူပြည့်တဲ့ကောင်းလေးလို့ပြောလို့ရတယ်နောက်ပြီးတော့ဟိုကိုကဒါဆိုလည်းဒါမျိုးပဲဆိုတော့လေကိုယ်ကလန်ကဆန်နဲ့အဲ့လိုမျိုးမရှိဘူးဆိုတော့ကိုစချမ်းသာတာပေါ့နော်အဲ့တော့ကိုယ့်တဲ့ကောင်းကျိုးပြည့်တဲ့သူပဲပြောချင်ပါတယ်ဟုတ်ဖြစ်ပြီဟုတ်လိုက်တာတော့ तू ကဒီအစပိုင်းဆိုင်ရာမှာဆိုလို့ရှိရင်ဒါ तू ကတော်တော်လေးရေးချင်းရှိတယ်တဲလည်းမရှိတယ် तू လည်းအချင်းနဲ့ဆက်စစ်ပြီးတော့မှဒီဘွားကိုဒီအဆင်ရောက်ခဲ့တာဆိုတော့လေသူကဆက်လို့ရှိရင်ယောက်ျားတယောက်နဲ့တည်းဒီတစ်ချင်းဆိုတော့ရန်ကပိတ်တယ်အအောင်လက်ခံတယ်ပေါ့နော်အဲ့တော့ဘာဖြစ်ဖြစ်သူ့လူညာရေသွင်းတဲ့ရော तू ပိတ်တယ်ကိုလူညာရေသွင်းရချပြပြီးတော့ तू ဘာဖြစ်ဖြစ်မမတယောက်ကိုတော့သူလုံချင်မနိုင်နဲ့သူ့မှာရေးချင်းမျိုးရောရှိပါတယ်ဟုတ်အပိတ်တက်ကြီးပေါ့နော်ပြပြီးတော့အနုမြာလုံးတွေအများကြီးလဲဆက်လုံးနေပါတယ်လို့ညလုံးချစ်သူရောက်ပါတယ်ဆိုပေမဲ့အနုမြာလုံးကလည်းမနေအောင်ပါပြပြပို့ပြီးတော့ပြီးတော့ချိုးစားသွားမှာပါလို့ဟုတ်ကဲ့